ပြပပီတမရှင်ဒီကနေ့မှာတော့ရန်ကုန်မြို့မှာအစာအိမ်ဦးလန်းချောင်းဆိုင်ရာနဲ့အသေးရောဂါအထူးကုဆရာဝန်များဖွဲ့မြန်မာနိုင်ငံဆရာဝန်အသင်းဘဟုမှာကွင်းစင်ကျန်းမာရေးဆောက်ရှာမှုနဲ့ကျန်းမာရေးအသိပညာပေးဟောပြောပွဲကတော့စီဖန်ပါရက်ကမ်နီလီမိတ်တာမှဦးဆောင်ပြီးတော့မွန်ပြည်နယ်ဆယ်မြို့နယ်တွေမှာရေပက်လက်ဝိုင်းရဲ့လျှက်ရှိရေးဘလူးကျွန်းပေါ်ရှိချောင်းဆုံမြို့နယ်မင်းချောင်းတွင်က
GLS Company Limited အနေနဲ့ အခုလိုပြုလုပ်ပေးရတဲ့ရည်ရွယ်ချက်ကတော့ ပြည်သူများစံမာရေးတည်ပညာဗဟုသုတများဖွံ့ဖြိုးတိုးတက်စေရန်နဲ့ လိုအပ်တဲ့စံမာရေးစစ်စစ်ချက်များကိုပြည်သူများအနေနဲ့ မိမိတို့ရဲ့ဒေသအတွင်းမှာပဲစစ်ဆေးမှုများပြုလုပ်နိုင်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့ဖြစ်ပါတယ်။ ဒီကနေ့မှာတော့ချောင်းဆုံမြို့နယ်မှာရွာပေါင်း86ရွာ၊ကျေးရွာအုပ်စုပေါင်း66လေးအုပ်စုမှာလူပေါင်း4000ကျော်လုံးမှာကျန်းမာရေးစစ်ဆေးချက်များကိုလှုပ်ဆောင်ရင်းကျန်းမာရေးအသိပညာပေးဟောပြောပွဲကိုလည်းတက်ရောက်ခဲ့ပါတယ်။ဟောပြောပွဲတွင်အသေးအောင်တဝအကြောင်းတည်ကောင်းစရာကိုတော့ပါမခအူဝင်နိုင်တဲ့အစာအိမ်ယောဂါအကြောင်းတည်ကောင်းစရာကိုတော့ပါမခဦးသိမ့်မြင့်တို့မှပြည်သူများအတွက်အသေးစိတ်ဟောပြောဆွေးနွေးပ
ကျွန်တော်တို့မြန်မာနိုင်ငံဆရာဝန်အသင်းအစာရုံလမ်းကြောင်းတွေတယောက်ကပညာရှင်ဖွဲ့ရနေပြီတော့ကျွန်တော်တို့နယ်လှည့်ပြီးတော့เนาะဆရာမကြီးပညာပေးတဲ့အစီအစဉ်တရားနေနဲ့ကျွန်တော်တို့ဒီချောင်းသွင်းမြို့လာပြီးတော့เนาะဒီမှာနေခံတွေကိုကျွန်တော်တို့ဆေးလေးကုသပေးတယ်เนาะတကူကပြည်ပကကိုကျွန်တော်တို့ထိုးပေးတယ်เนาะအစာရင်မှန်ကြောင်းကျွန်တော်တို့ကြည့်ပေးတယ်เนาะကျွန်တော်တို့ကျမကြီးဟောပြောပေးတယ်ကျွ
ตั้งไงก็รู้มาปีโบกู้เสร็จได้ดูว่าชอบได้ทั้งมางายกันน้องเราชีเดียวกันเนาะแล้วเราจันทร์เราลุยตั้งงายเดียวเราชีเดียวจะลุยลุยเชียนตั้งงายเดียวมาชอบได้ทั้งมางายกันส่วนจันทร์เราโอเรียนบ่โอพี่อ้อมเสร็จลุยลุยเชียนตรงนั้นลีตั้งเราบ่เนาะจันทร์เราว่าดาปีโบชีเนี่ยมีเราจันทร์เราเปลี่ยวลุยยาวอะไรแล้วสีโบเราจันทร์เราเนี่ยเนี่ยเองเนี่ยสีโบเราเนี่ยได้ทั้งมางายกันน้องเราบ่เนาะแล้วส่วนเชียนเนาะสีโบพี่ได้ลุยยาวเราจันทร์เราหน้า
ก็อาศัยปูจองผิดเตะนอกกระเกยเปี่ยวซีจองผิดเตะซุยเจซีจองผิดနိုင်တယ်จันเนี่ยอาจารย์ยินนี่แหละอายชีอีกก็2คู่หลอกมาทายลงหลอกไปได้อาศัยโยคะปูเยกระเกยเปี่ยวซีอาศัยโยคะปูอ่ะบลาติอันเยจีเลยဆိုလို့ရှိရင်ตลอดเมียอาศัยโยคะปูကိုตรีมาทามีอยู่คือก็ลูกๆกูๆไหนน่ะปีปูสีปูรู้จักตุยอ่ะสิงคูดาอาศัยโยคะปูก็တော့ဒီမတန်ရှင်းเนี่ยအစားအသောက်တို့တွေ့လို့မစင်လို့စင်ကူးနိုင်တယ် ဘာလို့အဖြစ်များလဲဆိုရင်လူတရားမှာ900ရာနဲ့900ရာပဲလုံးထိအစာရောဂါပိုးဝါရှိနိုင်တယ်။အိမ်နောက်မှာတော့ကျန်းမာရေးဆောင်ရှားမှုအစီအစဉ်များကိုဆောင်ရွက်ခဲ့ရာအစာအိမ်မှန်ပြောင်းအခမဲ့ကြည့်ရှုခြင်းနဲ့အတူပဲလူပေါင်း900ကျော်တို့အတွင်းအသေးအောက်တဝါပီပိုကာကွယ်ဆေးကိုလည်း OTZ ပုံစံနဲ့သုံးကျင့်ထိုးနှံပေးသွားမှာလည်းဖြစ်ပါတယ်။စီဖန်ပါရက်ကမ္ပဏီလီမိတက်ဟာဆိုရင်တော့မာတီဗီတာမင်အန်တီဗိုင်ယိုတင်လီဗာအန်ဂျီအိုင်းပရိုတင်ဒိုင်ယာဘီးစ် ကာရီယန်အစရှိတဲ့ဆေးဝါးများကိုတင်သွင်းပြန်ပြူပါတယ်။GI and Liver Society ကပြုလုပ်တဲ့ကျန်းမာရေးဆောင်ရှားမှုလုပ်ငန်းစဉ်များနဲ့ဟောပြောပွဲများကိုလည်းအထူးကထောက်ပံ့ပေးနေရတယ်ဖြစ်ပါတယ်။ဒါပြင်ဆေးပညာနဲ့ပတ်သက်၍စဉ်ဆက်မပြတ်လေ့လာပို့ချနိုင်ရန်တည်းလဲ CFM Paris Community Limited ဟာဆိုရင်တော့ကျန်းမာရေးဆောင်ရှားမှုနဲ့ကျန်းမာရေးအသိပညာပေးဟောပြောပွဲများကိုရခိုင်ကနှစ်ထောင်ဆန်ကားခုနှစ်မှာတော့ကလည်းကြားပြနေမှာကျင်းပပြုလုပ်နိုင်ခဲ့ပါတယ်။ပြပပြည်သူများရှင်CFM Paris Community လေးမိတာဟာဆိုရင်တော့ပြည်သူများ၏ကျန်းမာရေးဆောင်ရှားမှုနဲ့အသိပညာပေးလုပ်ငန်းများအပြင်ကလေးငယ်များအတွက်အထူးအရေးပါတယ်။ပညာရေးကဏ္ဍများတွင်လည်းတက်ဆင်းသမျှထောက်ပံ့ပေးနေပြီးဒီကနေ့ကျန်းမာ